We used to hold the clinic at Takitan Hospital, but we cannot go there anymore because security forces are inside the facility. Patients and staff cannot go to the clinic for security reasons. They do not feel safe. အရင်လိုမလွတ်လို့ဘူးပေါ့နော်အရင်တော့အတော့ဘာ၆ဆင်းမှာဘာမှမရှိဘူးအခုကကျတော့ဒီနားနေဟိုနားတောင်းမနေတော့ကြောက်နေရတယ်ကားတွေစစ်တယ်ဟိုဖုန်းစစ်လိုက်လူစစ်လိုက်နဲ့အဲ့ဒါကျွန်တော်ကြောက်တာပေါ့ဗျာကျမရဲ့စောင်းချောက်မောကဒီစီခန်းကပဲပေါ့နော်ဘယ်မှမဆိုလိုက်ပြီးတော့ဥစားပေးပြီးစူးစားပြီးဒီစေးတွေပေးနေတယ်ကျွန်တော်ရတယ်တချို့နေရာမှာတော့တော်တော်ကက်ကဲနေတယ်ဘာအတွက်လဲဆိုတော့ဒ
ုတ်ရဲဘူးဆရာဝန်ဆရာမတွေကလည်းကျွန်တော်စေပေးနေကြပါတယ်ဘယ်လိုအခက်အခဲမဆိုသူတို့နင်းလဲလမ်းကြောင်းတစ်ခုနောက်တစ်ခုလမ်းကြောင်းနဲ့ကျွန်တော်တို့စေတဲ့ပိုးတွေမလာနိုင်ဘူးဆိုစေမတောင်းနိုင်ဘူးစေမတောင်းနိုင်ဘူးဆိုကျွန်တော်တို့အတွက်တေဖို့ပဲရှိတာပေါ့ညကျွန်တော်တို့အတွက်အသက်ရှင်နေဖို့အတွက်ဒီစေအရေးကြီးတယ် Currently a lot of healthcare workers are joining the Save This Ovidian movement to protest the military seizing power.They are afraid they will be arrested. They live in fear day and night. They are scared that security forces will come to their home and arrest them. Doctors and nurses can't provide care if they are unable to reach facility or are in hiding out of fear. These obstacles to access must be dismantled.